မင်္ဂလာပါခင်ဗျာ Stock Forex Knowledge SFK Channel ကကြိုဆိုပါရစေဒီတစ်ပတ်မှာတော့ chart pattern တွေကိုအသုံးပြုပြီး market ထဲမှာအမြတ်ရအောင်ဘယ်လိုရောင်းဝယ်မလဲဆိုတာကိုကျွန်တော်ဒီနေ့ဝေမျှပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုပြီးဆုံးတဲ့ဒီဆက်ပြီးကြည့်ပေးပါခင်ဗျာchart pattern ဆိုတာ market ကို analysis လုပ်တဲ့အခါ chart ပေါ်မှာရွေလျားနေတဲ့ဒီ price တွေရဲ့ wick လေးတွေရဲ့အမြင့်ဆုံးမှန်းနဲ့အနိမ့်ဆုံးအမှန်းတို့ကိုဒီ line လေးတွေနဲ့ချိတ်ဆက်ရေးဆွဲလို့ဖြစ်ပေါ်လာတဲ့ပုံသဏ္ဍာန်တွေကိုကြည့်ပြီးအနာဂတ်မှာဖြစ်ပေါ်လာနိုင်တဲ့ price တွေရဲ့ဥတီချက်လာရကိုခံမှန်းတွက်ချက်ဖို့အသုံးပြုတဲ့ patterns တွေပဲဖြစ်ပါတယ် continuation chart patterns continuation chart pattern ဆိုတာ trend ခုဟာစစ်ပြီးမသွားခင်လမ်းခုလတ်မှာ buyer တွေဖြစ်တဲ့ဒီ bull အုပ်စုနဲ့ seller တွေဖြစ်တဲ့ bear အုပ်စုတို့ရဲ့အားပြိုင်မှုညီမျှသွားတဲ့အတွက်ခဏရပ်သွားပြီးမှဒီ bull နဲ့ bear အုပ်စုတစ်ဖက်ဖက်ကအားတာသွားပြီးမူလ trend ရဲ့လာရအတိုင်းစစ်မသွားမီဖြစ်ပေါ်လာတဲ့ chart pattern တွေဖြစ်ပါတယ် bullish and bearish rectangle chart pattern rectangle patterns တွေဟာဒီ continuation chart pattern တစ်ခုဖြစ်ပြီးတော့ဒီ uptrend နဲ့ downtrend တွေရဲ့လမ်းတစ်ဝက်လောက်မှာတွေ့ရတတ်ပါတယ်ဒီ rectangle patterns မှာဒီ wave လေးတွေရဲ့ထိပ်ဆုံးအမှတ်နဲ့ဒီအနိမ့်ဆုံးအမှတ်တို့ရဲ့ဒီ level တွေဟာတူညီနေပြီးတော့ဘေးတိုက်တစ်ဖြောက်တည်းသွားလေရှိပါတယ်ဒီ rectangle pattern တွေကို trade ဖို့အတွက်ဒီ wave လေးတွေရဲ့ထိပ်ဆုံးမှတ် top နဲ့ဒီအနိမ့်ဆုံးမှတ် bottom တို့ဟာအနည်းဆုံး2ခုစီလောက်ပေါင်းဝင်ရပါမယ်ခါတည်းမှာ3ခု4ခုတိလည်းရှိတတ်ပါတယ်ဒီ top နဲ့ bottom တို့ဟာ level တူညီနေပြီးတော့ဘေးတိုက်သွားရာကနေပြီးတော့ resistance နဲ့ support level ဆိုတာကိုဖြစ်ပေါ်လာစေပါတယ် uptrend မှာဆိုလို့ရှိရင်ဒီ price ဟာဒီ resistance level ကို breakout ဖြစ်သွားတဲ့အချိန်မှာဝယ်နိုင်ပြီးတော့ stop loss ကိုတော့ဒီ resistance နဲ့ support ကြားဒီအကွာအဝေးနှစ်ခုကြားအလယ်လောက်မှာ stop loss ကိုထားပြီးတော့ target price ကိုတော့ဒီ resistance နဲ့ support နှစ်ခုကြားကအကွာအဝေးနဲ့အညီအမျှထားနိုင်ပါတယ်ဒီမှာဆိုလို့ရှိရင်ဒီ uptrend တစ်ခုမှာဒီဝယ်လူအားနဲ့ရောင်းလူအားဟာညီမျှသွားပြီးတော့ဒီမှာ rectangle pattern တစ်ခုဖြစ်ပေါ်လာတာကိုတွေ့ရပါတယ်ဒီ wave လေးတွေရဲ့ထိပ်ဆုံးအမှတ်နှစ်ခုအနိမ့်ဆုံးအမှတ်ဒီ wave လေးရဲ့အနိမ့်ဆုံးအမှတ် bottom နှစ်ခု top နှစ်ခုဖြစ်ပေါ်လာပြီးတော့ rectangle patterns ကိုဖြစ်ပေါ်လာတဲ့အခါမှာဒီ resistance level ကို breakout ဖြစ်သွားတဲ့အခါမှာကျွန်တော် stop entry ကိုထားပြီးတော့ stop loss ကိုတော့ဒီ rectangle pattern ရဲ့ resistance နဲ့ support နှစ်ခုကြားအလယ်လောက်မှာထားမယ် target price ကိုတော့ဒီ rectangle pattern ရဲ့ support နဲ့ resistance line ကြားအကွာအဝေးနဲ့အညီအမျှထားပြီးတော့ကျွန်တော်တို့ရောင်းဝယ်လုပ်နိုင်ပါတယ် Okay ဒီမှာဆိုလို့ရှိရင်ဒီ downtrend မှာဒီ price ကဝယ်လိုအားနဲ့ရောင်းလိုအားညီမျှသွားတဲ့အတွက်ဘေးတိုက်ရွေလျားသွားပြီးတော့ဒီမှာ rectangle pattern တစ်ခုပေါ်လာတာကိုတွေ့ရပါတယ်ဒီ wave လေးတွေရဲ့အနည်းဆုံးအမှတ်နှစ်ခုအမြင့်ဆုံးအမှတ်ဒီ top 3ခုအနည်းဆုံးအမှတ် bottom နှစ်ခုဖြစ်ပေါ်လာပြီးတော့ဒီ rectangle တစ်ခုပေါ်လာလို့ရှိရင်ကျွန်တော်တို့ကဒီ spotlight ကို break out ဖြစ်သွားတဲ့အချိန်မှာ stop entry ကိုထားပြီးတော့ stop loss ကိုတော့ဒီ support နဲ့ resistance ကြားအလယ်လောက်မှာထားမယ် target price ကိုတော့ဒီ support နဲ့ resistance ကြားကွာအဝေးနဲ့အညီအမျှမှာထားပြီးတော့အရောင်းဝယ်လုပ်ချစ်ပြကျွန်တော်တို့အကျိုးမြတ်ရရှိနိုင်ပါတယ်နောက်ထပ်ဒီ continuations chart pattern တစ်ခုကတော့ Pennnat chart pattern ဖြစ်ပါတယ်ဒီ bullish and bearish Pennnat chart patterns တွေကိုဒီ price တွေဟာရုတ်တရက်ကျသွားတဲ့အခါ
တက်သွားတဲ့အခါမှာတချို့ buyer နဲ့ seller တွေဟာသူတို့ position တွေကိုပိတ်ပြီးအမြတ်ယူလိုက်ကြတယ်တချို့ကတော့အမြတ်မယူသေးပဲ trend နဲ့တူဆက်ပြီးလိုက်ပါချင်သေးတဲ့သူတွေကြောင့် price တွေဟာခဏရသွားပြီးဒီ Pennnat ပုံစံဖြစ်ပေါ်လာတာပါဒီ pattern တွေပေါ်လာတဲ့အခါကျွန်တော်တို့ကဒီ stop loss ကိုဒီ Pennnat pattern ရဲ့ဒီအောင်နာလောက်မှာထားနိုင်ပါတယ် stop entry ကိုတော့ဒီ resistance line ကို break out ဖြစ်သွားတဲ့ဒီ Pennnat pattern ရဲ့အပေါ်နာလောက်မှာထားနိုင်ပါတယ် target price ကိုတော့ဒီ Pennnat ရဲ့ flat pole ဒီအယိုးတိုင်နဲ့အညီအမျှလောက်မှာ target price ကိုထားပြီးတော့ကျွန်တော်အရောက်ဝယ်လုပ်နိုင်ပါတယ်လက်တွေ့ရောက်ဝယ်လုပ်ကြည့်အောင်ဒီမှာဆိုလို့ရှိရင်ဒီ uptrend တစ်ခုမှာဒီ Pennnat pattern လေးကိုဒီ price တွေရုတ်တရက်ဈေးတက်သွားပြီးတော့ဒီနေရောက်တဲ့ချိန်မှာတချို့ buyer တွေကသူတို့ရဲ့ position ကိုပိတ်ပြီးတော့အများယူလိုက်တဲ့အတွက်ဈေးဟာအနည်းငယ်ကျပါတယ်ဒါပေမဲ့တချို့ buyer တွေကသူတို့ရဲ့ position ကိုမပိတ်သေးဘဲနဲ့ဒီ trend နဲ့အတူလိုက်ပြီးတော့ရှိနေချင်သေးတဲ့အတွက်သူတို့ position ကိုမပိတ်ဘဲနဲ့ဆက်ပြီး hold ထားတဲ့အတွက်ဒီ price ဟာဆက်ပြီးမကျသွားပါဘေးတိုင်းအနေနဲ့ရွေးလျားသွားတဲ့အတွက်ဒီ Pennnat ဆိုတဲ့ပုံစံလေးဖြစ်ပေါ်လာပါဒီလို Pennnat ပုံစံဖြစ်ပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့က stop entry ကိုဒီ Pennnat ရဲ့ resistance line ကို break out ဖြစ်သွားတဲ့အချိန်မှာကျွန်တော် aware order stop entry ကိုထားပြီးတော့ stop loss ကိုတော့ဒီ Pennnat pattern ရဲ့ support line ရဲ့အောက်နာလေးမှာ stop entry ကိုထားမယ် target price ကိုတော့ဒီ Pennnat ရဲ့ flat pole အယိုးတိုင်နဲ့အကွာအဝေးညီမျှမှာထားပြီးတော့ရောင်းဝယ်လုပ်နိုင်ပါတယ်ဒီမှာဆိုရင်ဒီ downtrend တစ်ခုမှာ bearish Pennnat တစ်ခုကိုတွေ့ရပါတယ်ဒီလို bearish Pennnat pattern တစ်ခုကိုတွေ့လို့ရှိရင်ကျွန်တော်တို့က stop entry ကိုဒီ bearish Pennnat pattern ရဲ့ support line ကို break out ဖြစ်သွားတဲ့နေရာမှာ stop entry ကိုထားမယ် stop loss ကိုတော့ဒီ bearish Pennnat pattern ရဲ့ resistance line ရဲ့အပေါ်နားလေးမှာထားမယ် target price ကိုတော့ဒီ Pennnat pattern ရဲ့ flat pole ဒီအယိုးတိုင်ရဲ့အကွာအဝေးနဲ့အညီအမျှထားပြီးတော့ရောင်းဝယ်လုပ်နိုင်ပါတယ်ကျွန်တော်တို့ SFK Stock Forex Knowledge မှာပတ်စံတက်ဆက်ပေးနေတော့သိပညာဘုသူတရစရာများကိုလေ့လာကြည့်ရှုနိုင်ဖို့ဒီ channel လေးကို subscribe and notification button လေးကိုနှိပ်ထပ်ပေးပါခင်ဗျာကျေးဇူးတင်ပါတယ်